အခုတင်ဆက်သွားမှာကတော့ဘိုးကလေးမြို့နယ်တွင်ကာကွယ်ဆေးထိုးလွှမ်းခြုံမှုပိုမိုမြင့်မားစေရေးအသိပညာပေးဆွေးနွေးပွဲပြုလုပ်တဲ့သတင်းပဲဖြစ်ပါတယ်။ဧရာဝတီတိုင်းဒေသကြီးဖျာပုံခရိုင်ဘိုးကလေးမြို့နယ်တွင်ကာကွယ်ဆေးထိုးလွှမ်းခြုံမှုပိုမိုမြင့်မားစေရေးနှင့်ကာကွယ်ဆေးလွှမ်းခြုံမှုအားနည်းသည့်ဒေသများတွင်ကာကွယ်ဆေးထိုးနှံတိုက်ကြွေးသည့်လုပ်ငန်းများပိုမိုဆောင်ရွက်နိုင်ရေးအတွက်အသိပညာပေးဆွေးနွေးပွဲအားယနေ့နနက်10:00 နာရီဘိုးကလေးမြို့ကွတင်90ဆေးရုံဟောင်း၏အစည်းအဝေးခန်းမတွင်ကျင်းပဆောင်ရွက်ခဲ့တယ်လို့သိရပါတယ်။ဆွေးနွေးပွဲသို့မြို့နယ်စီမံခန့်ခွဲရေးနှင့်အုပ်ချုပ်ရေးကော်မတီဥက္ကဋ္ဌဦးဇော်ဝင်းလှိုင်နှင့်ကော်မတီဝင်များမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှဒေါက်တာရဲဝင်းထွန်းနှင့်ဝန်ထမ်းများဌာနဆိုင်ရာအကြီးအကဲများလူမှုရေးအသင်းအဖွဲ့များစုံညီစွာတက်ရောက်ကြပြီးဆွေးနွေးပွဲတွင်မြို့နယ်စီမံခန့်ခွဲရေးနှင့်အုပ်ချုပ်ရေးကော်မတီဥက္ကဋ္ဌဦးဇော်ဝင်းလှိုင်ကနိုင်ငံတစ်နိုင်ငံ၏လူစွမ်းအားအရင်းအမြစ်ဖွံ့ဖြိုးတိုးတက်ရေးအတွက်ကလေးငယ်များ၏ဘဝမှစ၍ယောဂဗျာကင်းရှင်းဖို့လိုအပ်ကြောင်းကလေးငယ်များယောဂကင်းရှင်းရေးအတွက်တတ်မှတ်အသက်လိုက်ကျန်းမာရေးဝန်ထမ်းများကကာကွယ်ဆေးထိုးနှံတိုက်ကြွေးကြဖို့လိုအပ်ကြောင်းကာကွယ်ဆေးထိုးနှံတိုက်ကြွေးသည့်အချိန်တွင်လည်းကျန်းမာရေးအသိအမြင်များဖွံ့ဖြိုးစေရန်ဆွေးနွေးဟောပြောမှုများတစ်ဆက်တည်းဆောင်ရွက်ကြရန်လိုအပ်ကြောင်းအမှာစကားပြောကြားခဲ့ပါတယ်။အဲဒီနောက်မှာမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှဒေါက်တာရဲဝင်းထွန်းကပြည်သူ့ကျန်းမာရေးဦးစီးဌာန၏ကာကွယ်ဆေးထိုးလုပ်ငန်း၏အောင်မြင်မှုမှတ်တိုင်များအထူးဦးစားပေးလုပ်ငန်းအဖြစ်ဆင်ရွက်ခဲ့မှုများတိုးချဲ့ကာကွယ်ဆေးထိုးလုပ်ငန်းဆောင်ရွက်ခဲ့မှုများပုံမှန်ကာကွယ်ဆေးထိုးနှံမှုအစီအစဉ်များဆွေးနွေးပြောကြားခဲ့ပါတယ်။ဆွေးနွေးပွဲတက်ရောက်လာကြသူများအားမြန်မာနိုင်ငံအတွင်းရှိကလေးငယ်များကိုယ်ဝန်ဆောင်များအားအသက်အလိုက်ကာကွယ်ဆေးထိုးနှံတိုက်ကြွေးမှုလုပ်ငန်းဆောင်ရွက်နေသည့်အသိပညာပေးဗီဒီယိုဖွင့်လှစ်ပြသခဲ့ကြတယ်လို့သိရပါတယ်။ဒီသတင်းကိုတော့မိုးဆက်ဘိုးကလေးကပေးပို့ထားတာဖြစ်ပါတယ်။